ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုတာဒေါက်တာအရှင်စီကင်နာဟောကြားတော်မူသောဘဝဖြောင့်ချောင်းတစည်းတစောင်းတရားတော်အပိုင်း129တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစည်းတစောင်းလို့အမည်ပေးပြီးတော့ပြောခဲ့တာဟောခဲ့တာတရားကြောလာပါဘဝဆိုတာလူတိုင်းမှာဘဝရှိတယ်အခုလူဘဝနေရတာကဘဝပဲနည်းအဲ့ဒီဘဝမှာဘဝဖြောင့်ချောင်းဆိုတာကကောက်တဲ့ဘဝရှိတယ်လို့ဖြောင့်တဲ့ဘဝရှိတယ်ကောက်တဲ့ဘဝဆိုတာဒီတိုင်းပြစ်ထားလိုက်ရင်ကောက်မှာပါပဲဖြောင့်တဲ့ဘဝကြတော့မနှဲကိုဖြောင့်အောင်လုပ်ယူရတာမနှဲကိုဖြောင့်အောင်လုပ်ယူရတာဘုံမုန်းတော့ဒီလိုပဲမြင်ပါတယ်အဲ့ဒီဘဝဖြောင့်ဘဝကောက်ချောင်းကတော့အများကြီးရှိတယ်ဘဝဖြောင့်မှုအကြောင်းကြတော့ဒီလိုလေးနေရင်ဘဝဖြောင်းနိုင်တယ်ဒီလိုလေးလုပ်ရင်ဘဝဖြောင်းနိုင်တယ်ဒီလိုလေးစိတ်ကူးရင်ဘဝဖြောင်းနိုင်တယ်လို့အဲ့အဲ့လိုမျိုးအချက်ကလေးတွေကအလွန်ရှားတယ်အလွန်ရှားတယ်တော့များတော့အဖြစ်ကတော့ဘဝကောက်ကြတဲ့လူတွေများတာပဲလို့ရေပုံညအဲ့လိုကြီးရောပြီးတော့မပြောချင်သူကသူသူ့အချက်လေးတွေနဲ့သူဘဝဖြောင်းအောင်နေတဲ့လူရှိမှာပဲတယောက်နဲ့တယောက်မတူကြတာပဲရှိလူတိုင်းလူတိုင်းကတော့ဘဝလဲဖြောင်းနေညမှာပဲတို့ကတော့ဘဝကောက်ချင်နေဟေးလို့ပြီးပြီးရောအဲ့လိုနေချင်တဲ့လူလဲရှားမှာပါရှားမှာပါအဲဖုံဖုံတို့ဂျုံကတွေ့ရတာဒီနဲ့ပတ်သက်ပြီးတော့ဟိုကြည်တော်သူမြင်ဤဆိုသလိုနားထောင်တဲ့သူကြားဤဆိုသလိုအဲ့လိုလေးပဲကိုဂျုံငဲရတာလေးတွေကိုကိုပြန်အမှတ်ရရင်လည်းအဲ့တုန်းကဘလို့မြင်ခဲ့တယ်လေကို့အမြင်အဲ့တုန်းကဘလို့ကြားခဲ့တယ်လေအဲ့ဒါလေးတွေကိုဘဝဖြောင်းတဲ့အကြောင်းအရာတစ်ချက်တစ်ချက်ကလေးတွေနဲ့ဖုံဖုံတို့ကပြောပြတာခဏခဏပြောနေကြစကားနဲ့ပြောရင်အမေတော်ကြီးကအောက်အချီကခမေတော်ကြီးကအထက်အညာကဘာပြောချင်လို့ဆိုအစားတော့ကစားမတူအစားတော့ကစားမတူအဲအညာမှာအညာမှာငါဆိုရင်ရှားတယ်ဗျ။အောက်ပြီးအောက်ရွာကြတော့ငါဆိုရင်ပေါ်တယ်။ခုတော့မပြောတတ်ဘူးပေါ့ဖုံဖုံတို့ငယ်တုန်းကပေါ့။ငါဆိုတအားပေါ်တာအဲတောင်စုံပဲဆိုရင်ငါတွေတအားပေါ်တယ်။ဘဲဥတွေလည်းတအားပေါ်တယ်။အညာကြတော့ငါတအားရှားတာဒါတော့မြစ်ဘေးမှာမလို့လို့ဖုံဖုံတို့ကပေါ်တာ။အစားကြတော့ကြတော့ဒီမှငါပေါ်တဲ့သူကြတော့ငပိတကြီးလို့ငပိငေါငါငါငပိရေပေါ့လေ။ငပိသိကြတာငပိအစားများကြအညာကြတော့ဘာသာငန်းပြာကြီးအစားများငပိတဲ့နဲ့ချက်တဲ့ငချောက်ချက်အစားများတယ်အငန်းအငန်းတော်မှအဲဖုံမနုအင်ကအစားတော့တဲ့ပတ်သက်ရင်တော့ခုရောအရင်ကရောပေါ့အသားရင်တစ်ခွက်လေးတော့ပြောင်မဟုတ်တော့ရောရပါတယ်အရွက်ကြော်လေးတစ်ခွက်တော့ပါတယ်အဲချင်းကြီးချင်းပတ်အရေးတော့လေးတစ်ခွက်ချင်းကြီးချင်းပတ်မဟုတ်ရင်တော့ဟင်းကြူလေးတော့နဲ့ပါလေဖုံဖုံတော့အရွက်ကလေးတစ်ခုရှိရင်ဟင်းညိုဖြစ်တာနောက်ဆုံးဘာမှမရှိဘူးဆိုရင်ပုံစံချောက်လေးရှိရင်ကြက်တုံလေးရှိရင်အမှန်ရောဟင်းညိုတော့ဖြစ်ရောအရေးတော့လေးလည်းပါအတူးစရာလည်းပါတခါလေးငပီးချင်းနဲ့တူးစရာလောက်ရတယ်ခမဲတော်ကြီးအချိန်ငံပြာကြီးကျော်ပေါ့ငံပြာကြီးချက်ပေါ့တခါတလေကျတော့ငပီးရေပြောပေါ့အဖဖုံတော့ငံပြာကြီးလဲစားတာပါပဲငပိကြီးလဲစားတာငပိကြီးဆိုရင်ငပိကြီးအိုးကြီးရှိတယ်မြေကြီးအိုးနဲ့ပေါ့မြေကြီးအိုးနဲ့ဂျိုးရတာတော်တော်ကောင်းတယ်ငပိကြီးကဂျိုးပြီးနတ်ထားအိုးတစ်ခါလေကြတော့စဂျိုးကသာဆန်ွေးနဲ့ထဲဂျိုးရတော့ငပိအိုးလေးကငပိဆိုလဲဖုံဖုံကငပိကိုယ်တိုင်တိတ်တာများပါတယ်နောင်ကြတော့မှသာအောက်ပြီးအောက်ရွာယူလာငပိအိုးကြီးကအမြဲဂျိုးထားတာငပိကြီးဖြိုတာကတော့လွယ်တယ်လေငပိကြီးကဂျိုးပြီးသားရှိဒါတော့မှဖုံဖုံတို့ကထူးထူးဆန်းဆန်းလုပ်ပြီးဟောလုပ်တယ်ထူးထူးဆန်းဆန်းလို့ပြောရမှာပေါ့လေငပိရေဆိုအနှစ်ပါမှကြိုက်တာအများတဲ့ငါးတော့လည်းမရှိဘူးအညာဆိုတော့ဘာလို့တော့ဆိုကြက်သွုံမီးဖုတ်တယ်ငရုတ်သီးဆိုရင်ဒီတိုင်းမရဘူးဖုံဖုံတို့ငရုတ်သီးကိုတီတံလေးနဲ့ထိုးပြီးတော့ငရုတ်သီးမီးกินရတယ်အထမင်းဟုတ်တယ်ရင်ဟင်းဟုတ်တယ်ရင်ငရုတ်သီးကတကင်းနှခင်ကတော့กินထားလိုက်ရတော့တာစီနဲ့တော့မကြောပါဘူးกินတာများပါတယ်
กินท่าไปดองยูดีกินตะคันเลยจะดองยูดีกินก็ลงอ่างนี่เผ่าพี่รอท่าตะคันนี่ท่องท่าไล่ดองยูดีหมกအဲ့တော့ငရုတ်သီးမုံနဲ့ငပီးရင်လည်းရှိပြီးတာပဲဆိုတော့အဖြော်ရပါသေးတယ်ငားဖြော်တာများတယ်ပစုံကြောက်တော့တုံခဲပါတယ်ဆင်းရတာလည်းပါတယ်ငားမရှိဘူးဆိုဘာလို့တုံဆိုတော့ကြက်သွန်ကြီးကြက်သွန်ကတော့ပေါ်တာဟုတ်အညာဆိုတော့ကြက်သွန်ကိုပြာဘူးအုံးလိုက်တယ်ပြာဘူးအုံးပြီးတော့နည်းနည်းလေးအီးသွားပြီးဆိုမှအဲ့ဒါလေးကိုရက်ယူလိုက်ယူလိုက်ပြီးတော့အခွန်လေးခွာဟဲ့ငရုတ်သီးကိုအရင်အညာလေးချွေပြီးငရုတ်သီးထောင်းငရုတ်သီးထောင်းပြီးညက်အောင်ထောင်းတော့မလို့ညက်အောင်ထောင်းတာအစီဒီပါလေးပါလေးညက်အောင်ထောင်းတယ်အစီမပါတာများပါလေအစီဒီပေပြစ်တယ်နောက်ကြက်သွုံကအဲ့ဒါလိုမျိုးကြတော့လေးစိတ်စိတ်ဆရာမလို့တော့ဘူးလေကြက်သွုံကမီးဖုတ်ထားတော့အီးနေပြီအဲ့ဒါလေးထည့်ပြီးတော့မြို့ဆုံနဲ့ထောင်းစားပါထည့်ထောင်းတာပေါ့စားလေးနည်းနည်းထည့်တာပေါ့ကြက်သွုံကနည်းနည်းချိုးတာပေါ့အချိုလေးကဲတော့အဲ့လိုထည့်ထောင်းပြီးတော့ဘာအဲ့လိုလှုပ်စားတာငပိရီတိုးစရာမပါတဲ့နဲ့အဓိကကတော့ငပိရီရဲ့ငံပြာရီချက်ရဲ့ပြောင်းတယ်ပြောင်းတယ်တို့စရာတော့ပါတယ်ငံပြာရီချက်ကြတော့အဲ့လိုမရဘူးငံပြာရီချက်ကြပစုံရောက်ရှိတဲ့နေကြမှာငံပြာရီချက်တာတော့ငံပြာရီချက်တော့ပြောမပြတော့တို့စရာဘုံမလို့တို့စရာကချင်ပတ်ဦးအိမ်မှာရှိတယ်ချင်ပတ်ဦးအိမ်မှာရှိတယ်ချင်ပတ်ဦးကဘုံမလို့ကဆန်စည်းရည်နဲ့ချင်မတည်ရတာရှိတယ်တစ်မျိုးထမင်းရည်နဲ့တည်ရတာတစ်မျိုးနှစ်မျိုးရှိအဲနားလည်အောင်ပြောရင်တော့ဒီထမင်းရည်ကလည်းပဲချင်းလာတာဒီဆန်စည်းရည်ကလည်းချင်းလာဆန်စည်းရည်နဲ့ချင်မတည်တာဘာတည်တာများတော့ဆိုသဖန်းသီးတည်တာများအဲထမင်းရည်နဲ့ကြတော့မုံလာခြင်းလို့ကြက်ချင်းတို့အဲ့လိုတည်တာများကြက်ပင်ဆိုရင်အနာကဟိုဘက်တော်များကြည့်လို့အိမ်မှာရှိတယ်ကြက်ပင်အဲ့သဖန်းသီးဆိုရင်ဒေါ်ခွေတို့အိမ်မှာရှိတယ်အဲ့ဦးလာဖေတို့ဒေါ်ခွေတို့သူတို့အိမ်မှာသဖန်းမင်းကြီးအကြီးရှိတယ်ဖုံဖုံကြတော့ချစ်တယ်ခွတိကိုအဲ့ဒီဦးလာမောင်ကြီးနဲ့ဦးလာဖေကြီးနဲ့ဒေါ်ခွေကြီးနဲ့ရှိသေးတယ်ချစ်နေတွေ့နေတာပဲလာလာပြီးခတော့ကြအဲ့မှာတဖမ်းပင်ဆိုတာအကြီးတဖမ်းပင်ကြီးကအဲ့ဒီမှာလေဒီလိုအတက်ကလေးတွေထွက်ပြီးတော့တဖမ်းသူကမဲ့သွားမှလည်းပဲထဲ့လို့မရဘူးချင်ဘက်ကဟိုနုနုလေးတွေကြတော့လည်းထဲ့မရဘူးသိတယ်ဒါထဲ့နေကြရင်သိတာပေါ့လေသိတော့ဘာလို့ဆိုအဲအဲ့ဒီထဲ့လို့ရတဲ့ဟာလေးတွေပဲတေချာခူးထိုးဟာသူများဆိုရင်អော်တယ်ဖုံဖုံကြရင်ရတယ်အဲ့လိုမျိုးလူတိုင်းတော့သူပြေးမခူးဘူးပေါ့အဲ့ဒါယူလာပြီးတော့ရေပြောင်ဆေးရတာပေါ့လီးတာပါတာမလုပ်အောင်အလုံးလိုက်ဖေးရတယ်သူကြတော့ဆန်စည်းရည်နဲ့ဆန်စည်းရည်နဲ့ဖုံမှုစိတ်နာများတယ်ထမင်းရည်နဲ့လည်းစိတ်မှုပါတယ်ဒီသဖန်းသီးကိုရတယ်ရတယ်ဒါပေမဲ့ဆန်စည်းရည်နဲ့စိတ်နာပိုကြိုက်တယ်ခုပြောရင်းနဲ့တောင်မှသဖန်းသီးစားရည်စိတ်တိုက်ရင်လေတော့မာကြော့နေတာဟဲ့စားရည်စိတ်တိုက်လို့ရှိရင်ဒါမျိုးထမင်းစားတော့မယ်ဆိုရင်ထမင်းပကံလေးစားလိုက်နည်းနည်းလေးလက်ဒီနားလေးမှအဲထမင်းအသာလေးနည်းနည်းလေးချိုင်ပေးလိုက်တယ်ချိုင်ပေးလိုက်ရင်ဒီသဖန်းသီးတို့စရာတွေကတို့စရာပကံလေးမှတတ်တတ်ပေါ့အဲ့ဒါလေးကြည့်လိုက်ကလပ်ဆိုအဲတော့ဟာကိုက်လိုက်ဟင်ကိုကလွတ်လွတ်မြည်တယ်အဲ့ဒါလေးကိုအသာလေးအဲခလီကြတော့ဒီသဖန်းသီးကကိုချိုင်လို့လည်းဘယ်လာမသိဘူးပေါ့လေဟိုဒီတလုံးနှလုံးကိုဖုံဖုံကငပီးရင်လည်းအဲ့လိုစားပြည်တယ်အားရပါရအဲ့ဒါနဲ့ကိုတော်တော်တပကံနီးနီးတော့စားပြစ်တာပေါ့လေကလကလနဲ့အဲ့ဝါရတဲ့အရာသာလေးကိုကရှိတာရှိတာအဲ့တခါတလေတဖန်ဟိုဂျီရိုမြတ်ကြီးတို့အိမ်ကြတော့ဂျီရိုမြတ်ကြီးတို့အိမ်ကျော်မှာဟိုဘက်တော့ခွေတို့အိမ်အဲဂျီရိုမြတ်ကြီးတို့အိမ်ကြတော့ဂရက်ပင်ကြီးရှိတယ်ဂျီရိုမြတ်ကြီးကျွန်တော်ဂရက်ရွက်နည်းနည်းခူးချင်တော့အေးဟဲ့ကောင်းလေးခူးခူးအဲအဲ့လိုမျိုးအတူကြတော့အပင်တက်လို့မရဟိုဒုတ်ကလေးနဲ့အဲ့လိုဝါဒုတ်ကလေးနဲ့ပါဇက်ကလေးဟာပြီးတော့အဲ့လိုခူးရတာအဲ့ဒီကြဲရွက်ကြတော့ဆန်စည်းရည်နဲ့မကောင်းဘူးအဲ့ဒီထမင်းရည်နဲ့ပဲကောင်းဒါလို့မရဘူးအမလေးအမေကသင်ပေးတာကြဲရွက်တွေယူလို့ရရလို့အမိုက်ပုံကြီးထည့်တယ်လို့ထည့်လို့မရအောင်စီးရတာကြဲရွက်ကြဲရွက်ကလေးတွေအညွန်လေးတွေအညွန်လေးတွေအညွန်လေးတွေအဲ့လိုရှင်ပတ်အနေတော်လေးတွေကိုအဲ့ဒါစီလိုက်စီပြီးတော့မှနီးလေးနဲ့အဲ့ဒါတုပ်လိုက်တုပ်တော့သူ့အစီလိုက်အစီလိုက်တို့ထပ်ချင်းတထပ်ချင်းတထပ်ချင်းအဲ့လိုလေးလှုပ်လိုက်
ทำไมยีเทไลซาลีเทไลทำไมยีเทไลซาลีเทไลเนี่ยอะไรเราอ่ะกระดอยเชิงแล้วกองหนึ่งกับปีเนี่ยส่วนโอ้ดูจะเราคนละกล้าวกล้าวลูมีลูไม่อะไรเลยอายุที่ก้าวไกลมีอายุดูรีสอสวยชาสวยชาพี่เรามาโอ้ที่ชิมไปโอ้เรียอยู่เลยเช่นเราดิทำไมยีเราสันเดียร์เราเชนี่เรายีสีไปไหนดามบอลถ้าเรียกเราเลยยีริยิมันจะเราดิทันสวยทุกหลังกันนะสวยทุกพี่เรายูหลังกันดิลูกบังคันเนี่ยเทอะอะไรมาทำไมยีเชนยีริโอบาริโอเจ้าบอลได้รู้โอ้สาเร่ข้าจะเราเลยชินยินว่าสาระสุดาลูอะไรอะไรกระเดชินไปกันเลยดูทำไมเนี่ยมาเนี่ยเนี่ยเรื่องมันยกตึ้งยกเรื่องยกไปเราหัวงบีเรียกเองงั้นพี่อายเจนเนี่ยเลยอะไรดูสาลูกของอะไรลิเทสผมมุ่งรูปยันพิโอเย่เลยบาปยันพิโอเย่ได้ลูเสียเรื่องนวลบาร์เรื่องเสียงนวลบาราพเทเสียงเสียงนวลบาเองนวลบาฉันได้ฉันได้ปีจงเองปีจงมันปีจงเองนี่บ่ที่กูสามีหาลีกูอะไรหัดนี่เนี่ยเลยดีทุพันธ์ดีเรียจุยจ้าอะไรกันนี่เนี่ยเลยเวดีกระยุดีเย็นตัวหามไม่เจสุบ่ดีการุไม่เจสุจีเจสุบ่ไม่เจสุระไม่มาบ่ไม่เจสุบ่ไม่ถอดดันเจสุบ่ตุลุลีริชิกาเชมบะอูเตราเตียนบีเกรอเลุบยาเกรอกัวเชมบะอูเทดัดดาเชมบะตะขั่วผิดดาบ่แต่กะดาตะเกยซียองซาลุชินดาเชมบะยองซาเลยะดาเนเชมบะยองซาเลยะพมุนโนตะคะตะคะอมลีคูยินตะคะตะอานาเดอะเปญชินนี่รออูยีดะลอลอซินอูยีเดเตราเชมบะกะตุญะเลปี้ผิดดาเวตุญะเลปี้ผิดดามายเชมบะกะจาอีทาลุมายามามายาดิฉันไปอุตเตเรจังนี่เปลี่ยนเบี้ยวยาดากันเด็กกูลุกได้ไกลได้ยังสาสียาสุดาพิเดตู้สียาสุดาพิเดทำไมเห็นอาดาบีไม่เอาลูกสาสียาพิเดอะไรฮะตอนนี้อะไรกันนี่อะไรกันพิเดตัวไม่หากูมาพิเอาลุกได้เด็กจริงหรือเปล่ามาพิเอาลุกได้เด็กจริงหรือเปล่าไอ้ด่าลีกูสิเทก้าพมุ่งบอกว่ามาอดีลีกูเห็นอะไรลูกขอมาบุเด็กชิมบะมาเดะดัดเดะดูจาโร่เดลุเตียมันเลยมาตีเดะดูจาโร่เดลุซ่ามันเลยมาตีเดะดูจาโร่ที่ลูกเวทพบพบจุยตัวเดะยึดพันธีเดะมีอะไรพวกอบีอวยากาโร่เดลุจีเดะมหูเลยยึดพันธีกะยังขอลาบชิมบะเบทเฮลุยาเอ็ดลูกเวทยูดียิ่งบีโร่กระยูดีสุยยิ่งทอตัวมีแล้วฮัตตาพี่ตัวมาเออเด็กเองลูกเด็กกันได้ยังชิคันลูจิตุมาดิเต็มบีรากูกูจะเอาเต็งไงยังเด็กเองลูกเด็กกันได้ยังตู้เสียอันนี้เนี่ยเห็นจะคุยผิดทำไมสาเรนี่ยามาเลยอาเซมบีเรลูเฮ้ยอะไรตัวดูอะไรตัวดูรากาลาดาพี่มาขามันเนี่ยลูกลูกด่าทำไมนับไปดูดีเชมบัดเดราเชมบัดเดราสุดาตัวจีนิชิเดสันนิชิเดลูกเด็กกันได้ยังเนี่ยโอ้ดีลูลิปีนี้เด็กคู่กูเต็งลาเด็กด้วยเจ้าโอ้ดั่งลาเด็กด้วยเจ้าดั่งลามาเราเต็งลูบ่เต็งเนี่ยสุดาคุลมิวบ่จีเนี่ยคู่ยิบมาจากพี่โอจ้าลูกจ้าตัวลูมิวเต็งนามิวมโหเมื่อสิเนี่ยเต็งลาเนี่ยเต็งลาเนี่ยฮัลโหลดาลีเล็บกูมาอดีตดูเลยพราะว่ามาเมื่อสิเนี่ยเต็งลูยาเรฮารีมีอะไรโอ้ดันยังมาตีเนี่ยสากัดตันตันยศีเนี่ยบอกว่าเจ้ามาตีเนี่ยสากัดตันตันดันยังมาหน้าท้องอะไรกัดตันตันบอกว่าเจ้ามาหน้าท้องอะไรกัดตันตันแล้วโลกอะไรมากูตีเสียดีมีอะไรไหมเอ็ดานลีดีเอ็ดานลีดีด้วยจงสิ่งที่เราพมุ่งบอกว่ามาเบียดวันตัวเบียยาวยาวเบียเฉยเฉยเฉยดีเมื่อสิฮะติยูโบเวสิเทียชีดีน้าฮะติยูโบเวสิเทียชีกูว่าติยูจีนี่เรื่องสิมวยตัวเนี้ยเบรอมาเซียนลูกชิ้นนั้นสิมาบอกกูเมื่อเราฮะติยูจีเนี่ยเมื่อเรากูน้าฮะติยูจีเนี่ยน้าเออติยูจีเนี่ยเมื่อเราจะพัฒนาอะไรด้านเนี่ยติยูจีเนี่ยอันเดียไม่ถูกติยูจีเนี่ยน้าจะพัฒนาอะไรด้านเนี่ยติยูจีเนี่ยอัตตาไม่ถอยเอสกะโลนี่เนี่ยจีจีเจเจပြောရင်မာနတံမထွက်ဘူးမာနတံမထွက်ဘူးဆရာကြီးလုပ်တဲ့အတံမထွက်ဘူး
ကိုကိုတိုင်းကတကယ်မျက်စိနဲ့သင်လာတဲ့အခါမှာမြင်သမျှဟာသင်စရာတွေပဲတက်အောင်တကယ်နားနဲ့နားထောင်လာတဲ့အခါကြားရသမျှတွေကအကုန်သင်စရာကြီးပဲတက်အောင်အဲ့တက်အောင်သင်တက်အောင်သင်တက်အောင်သင်ရင်ကြည်ရင်နဲ့တက်အောင်သင်နေနားထောင်ရင်နဲ့တက်အောင်သင်တော့တကယ်တမ်းကျတော့တက်အောင်သင်စရာတွေမဆုံးနိုင်မကုန်နိုင်အဲ့တော့ကိုပြည့်စုံလာပြီလို့ထင်ပြီးတော့ခြေပြန်းထောက်တာတို့လက်မထောင်တာတို့ဆိုတဲ့မာနတွေဘလို့မှမရှိနိုင်တော့ဒါဘုံဘဝမှာတွေ့ခဲ့တဲ့အတွေ့အကြုံပေါ်မူတည်ပြီးတော့အတိပါပဲဒီအတိလေးဝင်လာအတိဆိုတာစိတ်ဓာတ်ကောင်းတဲ့ဘက်ဝင်လာတာပေါ့လေဟိုလောကမှာတည်တဲ့အတိမျိုးဟိုတတ်တာဟိုတည်တယ်တတ်တယ်တည်တယ်တတ်တယ်တည်တယ်တတ်တယ်ဆိုတာစိတ်ဓာတ်ဆိုပဲရောက်သွားတာမျိုးကိုပြောတာမဟုတ်စိတ်ဓာတ်ဆိုပဲရောက်သွားတဲ့တတ်တိတည်တတ်တာတွေဟာအန္တဘဝကောက်ကြောင်းနေဖြစ်သွားတယ်အဲ့တော့စိတ်ဓာတ်ကောင်းတာကိုဖြစ်စေတဲ့အတိစိတ်ဓာတ်ကောင်းတာကိုဖြစ်စေနိုင်တဲ့အတ္တဟာစင်စားကြည့်လေမျက်လုံးနဲ့မြင်နေတယ်ဗျာသင်စရာတွေအများကြီးပဲအခုမျက်လုံးဖွင့်ထားတဲ့သင်စရာတွေအများကြီးအခုနားစွန့်ထားတဲ့သင်စရာတွေအများကြီးပဲအဲ့ဒီကြရင်ကိုငါဘာမှမဟုတ်သေးပါလားငါဘာမှမဟုတ်သေးပါလားဆိုတာအမြဲတတိပေးစရာမလိုပဲနဲ့တတိရှိနေပြီလားဘယ်နေရာရောက်ရောက်ဖုံဖုံတို့ဒီဘဝဒီအချိန်နေအခုအသက်တတော်56နှစ်ရောက်နေတဲ့ဒီသူများကိုတရားခေါ်နေတာကိုတော့မှကိုသင်စရာတွေအများကြီးရှိသေးတယ်ကိုတက်အောင်လှုပ်ဆရာတွေအများကြီးရှိသေးတယ်မျက်စိနဲ့လည်းသင်ရတက်ရအောင်မယ်နားနဲ့လည်းသင်ရတက်ရအောင်မယ်အဲ့ဒီစိတ်တွေအမြဲပဲဖြစ်နေတယ်ဒါပဲရစခဲ့တာလေဟို9တန်း6တန်း9တန်း8တန်းကလေးကအိမ်မှနေရင်းနဲ့ဒီရေသပန်းသီးအချင်းတဲတာဒီကြက်ရွက်လေးအချင်းတဲတာဒီရေသပန်းသီးနဲ့ကြက်ရွက်ကအချင်းတဲရတာတအားခက်တာဟိုမုံလာဥအချင်းတဲတာလို့မုံလာပင်ပေါက်အချင်းတဲတာတို့ဆိုတာကလွယ်မှလွယ်ပဲဘလောက်ထိလွယ်သွားတော့ဆိုရှေ့ကချင်ပတ်အိုးရတာချင်းနေရင်နောက်ထပ်ထဲကျင်တာထဲချင်းသွားရင်ရှေ့ကချင်ပတ်အိုးရတာချင်းသွားရင်အဲ့ဒီမှာချင်ပတ်အိုးတည်ပြီးနောက်ထပ်အစ်စ်တည်တော့မယ်ဆိုနောက်ထပ်ထမင်းရထပ်ထည့်ရတာမဟုတ်နောက်ထပ်ဆန်စည်းရထပ်ထည့်ရတာမဟုတ်အဲ့ဒီအထဲကတဖန်းသီးတွေဆိုတဖန်းသီးတွေဆယ်ပြီးစားလိုက်ကြကုန်သွားနောက်ထပ်မုံလွန်ပြိမောက်တွေပြစ်ထဲအောင်တော့ပြစ်ထဲဆိုတာပြီးပြီးရောပြောတာပါတကယ်တမ်းကျတော့မုံလွန်ပြိမောက်ကလေးတွေကိုအိုးရည်တွေဘာတွေပြန်ဆေးကျိုးတွေဘာတွေဖြီးပြောင်းအောင်စင်အောင်နဲ့အထလိုက်ပြန်ထည့်ငကုချင်ပြီးသားတဲ့ကိုဘာအရွက်ထဲထဲချင်းနေဒီအဲ့ဒါလေးပဲချင်ပတ်ဦးကြနေတာပဲချင်ပတ်ဦးကြနေတာပဲထဲတည်းကချင်တော့တာပဲလို့ဟိုစကပုံကြောင့်တော့လကောင်းလူကြီးသူမှပြောလို့တော့လကောင်းကြားဘူးတဲ့သူတွေရှိတယ်ဖုံးဖုံးကြတော့ဘဝမှာလက်တွေ့တွေ့ခဲ့လက်တွေ့တွေ့ကြတော့ငါစိတ်ကြီးအချင်ပေါက်နေရင်ဘာမှမြင်မြင်အချင်ပေါက်စရာကြီးပဲဖြစ်ငါစိတ်ကြီးအချင်ပေါက်နေရင်ဘသူမြင်မြင်ငါစိတ်ကြီးအချင်ပေါက်နေရင်ဘာတွေကြကြအချင်ပေါက်စရာကြီးဖြစ်မယ်ဆိုတာလူကြီးသူမှဆုံးမစရာမျိုးတိုက်ရိုက်မလို့တော့ပဲနဲ့တကယ်ကိုချင်ပတ်ဦးနဲ့တွေ့လာလို့သဘောပေါက်ခဲ့တာအဲအဲ့ဒါတွေလည်းပဲဖုံးဖုံးအတွက်ကတော့ဘဝဖြောင်းချောင်းနေပဲဘဝဖြောင်းချောင်းနေပဲကိုနောက်ဆုံးကွက်ကိုတွေးကြည့်တာပေါ့ငါအခုစိတ်ဓာတ်လေးကောင်းနေတယ်ငါစိတ်ဓာတ်များအပေါင်းသင်းမလို့တော့လကောင်းတူးကြောင့်တော့လကောင်းနှလုံးသွင်းမလို့တော့လကောင်းငါများစိတ်ဓာတ်ချင်သွားရင်ငါစိတ်ဓာတ်ကြီးအချင်ပေါက်ရင်အဖေဆုံးမှလည်းအချင်ပေါက်မှပဲအမေဆုံးမှလည်းအချင်ပေါက်မှပဲလို့အဲ့လိုမြင်လာတော့တော်ပြီငါစိတ်ဘယ်အကြောင်းကြောင့်မှအချင်ပေါက်မခံနိုင်ဘူးချင်ပတ်စားခြင်းလို့သာချင်ပတ်အရေးအချင်ဖောက်ပြီးတော့တည်ပေမဲ့ကိုယ်စိတ်ကိုတော့အချင်ပေါက်မခံနိုင်ဘူးလို့အဲ့လိုအတိလေးတွေဟိုဖြစ်လာတယ်ပေါ့လေအဲ့ဒါဒီပင်နေဖုံဖုံအတွက်ဘဝဖြောင်းချောင်းပဲကောက်မသွားနိုင်တော့ဘဝကောက်မသွားနိုင်တော့အားကြောင့်မို့ကိုရောကိုစိတ်မှာချင်ပတ်တွေထည့်ပြီးသားကိုချင်ပတ်အိုးကြီးကိုအစ်စ်လေးအစ်စ်ဆေးပြီးတော့စိတ်ဓာတ်စိတ်ဓာတ်ကိုပြောတာပါအဲပြင်နိုင်ရဲ့လားဖုံဖုံတို့ကတော့ဒါလက်တွေ့တွေ့ခဲ့တော့ကိုစိတ်ကိုလည်းအချင်ပေါက်မခံနိုင်ဘူးနန္ဒလေးအချင်းပေါက်ရင်လည်းချက်ချင်းတုံပြီးတော့ဘာလို့များဆေးပြင်ပါပဲဆိုပြီးတော့ဒီအတိလေးတွေဟာဘဝကိုဖြောင့်စေပါတယ်ဖြောင့်ခဲ့ပါတယ်အဲဖုံဖုံကတော့ဒါလေးတွေဘဝဖြောင့်ချောင်းဖြောင့်ချောင်းဒီလိုကြီးဖြောင့်လာတယ်လို့အလုံးလက်ခံသဘောကျပြီးကိုတိုင်းနဲ့ကိုဘဝကိုဖြောင့်ဖြောင့်ကြီးဆိုတာကြည်နက်နေရင်အဲ့ဒီဘဝဖြောင့်လာတာကြည်နက်နေတာဘဝဖြောင့်အောင်လိုအပ်တဲ့အချက်အလက်တွေကတစ်စီတစ်သောင်းတစ်စီတစ်သောင်းတွေးခဲ့တဲ့ပုံမှာမူတည်ပြီးအတိတရားတွေရလာတာကအဓိကပါဒါကြောင့်မို့အတိရပါဘဝဖြောင်းချောင်းတွေကိုကိုယ့်ဘဝမှာကိုယ်ပြန်ကြည့်ပြီးတော့
ဒါဆိုဖြောင်းမယ်ဒါဆိုကောက်မယ်ကောက်တာဆိုရှောင်းဖြောက်တာကိုယူပြီးတော့ဘဝဖြောင်းတဲ့ဖြောက်အောင်ရှောက်လန်းနိုင်တဲ့ဖြင့်လိုရာခရီးပန်းတိုင်းရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း